င်လာပါရှင့်နားရလေးတဲ့ collection လေးကနေမှပြန်လဲပြီးတော့ကျေးဇူးလိုက်ပါတယ်ဒီတစ်ပတ်မှာတော့နိုင်ငံတက္ကသိုလ်ကျောင်းသူတွေတက်အဓိကထားပြီးတော့ဒီလိုပဝါနဲ့စပင်းစီးတဲ့ပုံစံလေးတွေကိုပြပေးမှာပဲဖြစ်ပါတယ်။အခုနိုင်တို့ရဲ့ပထမအုပ်ဆုံးစပင်းပုံစံလေးကိုစပြီးတော့လုပ်ကြမှာနော်။ပထမအုပ်ဆုံးစပင်းကနိုင်တို့ရဲ့အခုစပင်းကိုပြောင်းသိမ်းလိုက်မယ်ပေါ့နော်။ဒါကတော့စပင်းပြောင်းသိမ်းတာကြိုက်တဲ့လူကတော့စပင်းကိုပြောင်းသိမ်းလို့ရမယ်။ပြောင်းသိမ်းတာမကြိုက်တဲ့လူတွေကတော့တချို့ကျတော့အရှိတ်မှာဘေးကွဲထားတာလို့အလဲခွဲစပင်းပုံစံလေးညှက်ထားတာလေးတွေကတော့ကိုလိုချင်သလိုခြားထားလို့ရတယ်။အခုတော့ဒါနိုင်အရှိတ်တော့နည်းနည်းလေးပဲခြားထားလိုက်ကြမယ်နော်။ပြန်တော့စပင်းအကုန်လုံးကိုအပြောင်းပေးမိမယ်။ပြီးရင်ကိုလိုချင်တဲ့လောက်အမြင့်အနေထားလောက်ထိကိုစီပေးပါ။ဟိုဒီလိုစီပြီးပြီဆိုလို့ရှိရင်တော့ nine note ပဝါလေးကိုအသေးလေးဖြစ်တဲ့အထိကိုခောက်ပေးပါမယ်။တေးတေးလေးထိပေါ့နော်။ဟိုဒီလိုပုံစံမျိုးလေးထောက်ပြီးွားပြီဆိုလို့ရှိရင်စပင်းကိုညီလူညီမအလဲဆန္ဒကြကြလေးကိုလည်းနေစီပေးမယ်ဒီဆိုလို့ရှိရင်တော့နိုင်လို့သုခနာစီထားတဲ့စပင်းကိုနှဆခွဲလိုက်ပါမယ်နှဆခွဲပြီးပြီဆိုလို့ရှိရင်တော့ဒီပဝါအစလေးနဲ့ဒီစပင်းနဲ့ကိုဘိုးချိုးလေးလေးတလုံးလုံးလေးပြင်သွားပေးမယ်ပင်အချမ်းများလို့တော့တေးပင်းလေးနဲ့စီလိုက်မယ်။ပြီးရင်ဒီဘက်တစ်ခုကိုလည်းဆွဆွနာတိုင်းလေးလည်းလုပ်ပေးမယ်နော်။အခုဒီလိုမျိုးလေးပဝါလေးနဲ့ငိုကျိုးလင်လင်ထားတဲ့အစလေးနှစ်ခုကိုအပေါ်မှာပဲစတုံးပုံစံလေးဖုံးပေးပါမယ်။အရင်ကြီးတင်းတင်းပတ်စရာမလိုဘူးနော်ဖောက်ဖောက်လေးနဲ့ပဲအခုဒီတိုင်းလေးပတ်ရုံပါပဲပြီးရင်တော့ကလစ်ကလေးနဲ့ထုတ်ပေးမယ်ဘက်ကကျန်တဲ့တစ်ခါကိုလည်းထပ်ပြီးတော့ပတ်ပေးပါမယ်ကိုနောက်ထပ်ပြပေးမယ်စပင်းပုံစံလေးကတော့စစနာလိုစတော့ဖိကြိုက်တဲ့ညီမလေးအခုလိုမျိုးကိုနီတစီထားတဲ့စပင်းလေးကိုပဲပဝါလေးနဲ့ဘယ်လိုမျိုးလောက်အောင်ဆီရမလဲဆိုတာကိုပုံစံအပြပြီးမှဖြစ်ပါတယ်။အခုဒီလိုမျိုး၄ထောင်ကျတဲ့ဒီပဝါလေးကိုခုလိုလေးလက်ကလေးနဲ့နည်းနည်းချင်းစီယူလိုက်ပါ။အခုဒီလိုမျိုးလေးယူပြီးပြီဆိုလို့ရှိရင်ဒီတိုင်းအလဲဆန္ဒကနေမှဆူပြီးတော့ဒီစီထားတဲ့စပင်းလေးကိုထောက်တုပ်လေးနဲ့ချီပြလိုက်ပါမယ်။ဒါဆိုလို့ရှိရင်ခေါင်းကြီးကျိုးလှလှလေးမရှိလဲအခုလိုမျိုးလေးပဝါလေးနဲ့စပင်းပုံစံလေးကိုလှလှလေးစီလို့ရပါတယ်နော်အခုနောက်ထပ်စပင်းပုံစံလေးတစ်ခုကကြတော့အားလုံးပဲလလဲကူကူနဲ့အမြဲတမ်းပေါ့နော်ကျစ်ဆံမီလေးဆိုလို့ရှိရင်လဲကျစ်တက်နေကြရညီမလေးတွေအတွက်ဒီတစ်ခါမှာကျစ်ဆံမီလေးကိုပဝါလေးနဲ့ဘလူးမျိုးလေးဆန်းဆန်းလေးကျစ်ကြမလဲဆိုတာလေးနှာပြပြီးမှပဲဖြစ်ပါတယ်နိုင်ရဒီရှေ့စပင်းလေးနှစ်ဖက်ကိုအလဲလေးတက်တက်ခွဲထားပေးမယ်လက်တက်တက်ခွဲပြီးပြီဆိုလို့ရှိရင်အနောက်ဖက်မှာစပင်းကိုဒီတဝက်စာလောက်လေးပေါ့နော်အရှင်နာတင်းတဲ့လေးကိုယူပြီးလို့ရှိရင်စပင်းကိုခုလိုမျိုးလေးလိမ့်လိုက်ပါမယ်ဒီပြီးဆိုလို့ရှိရင်ဒီအနောက်ဖက်ကလေးမှာခဏလေးပိညာကလေးနဲ့ထိမ့်ပြီးတော့ညှက်ထားပေးမယ်ဒီဒီဘက်နောက်တစ်ဖက်ကစပင်းလေးကိုလေစစနာမျိုးလေးနဲ့နည်းနည်းလေးယူပြီးတော့လေးပေးမယ်ပြီးဆိုလို့ရှင်တော့အနောက်ဘက်မှာတရေပင်းလေးနဲ့ဒီဆုပ်ပြီးတော့ဆီးပေးမယ်နော်ပြီးရင်တော့ပဝါလေးကိုပထမခောက်ထားတဲ့အတိုင်းပုံစံလေးပဲတိတိလေးအောက်ပြင်မယ်ပြီးလို့ရှိရင်တော့နိုင်တို့တွေဒီအနောက်အစီထားတဲ့ဒီစပင်းဂျားလေးတွေကိုပဝါလေးကိုအလဲကနေဆန္ဒကြကြလေးထည့်ပေးမယ်
င်တော့သပင်းလေးကိုအလဲလေးရနေမှာပဝါလေးပါအပါတစ်ခါလဲအလဲခွေးလိုက်ပြီးပါပြီးရင်ဒီပဝါစပါလေးကိုခဏထားထားမယ်ပဝါဒီပါပဝါနှစ်ခုအရင်ဆုံးညောင်းလေးညှွဲလိုက်ပြီးပါပြီးရင်ပဝါမှုပတ်ဆွဲလိုက်လို့ရင်ပါမတော့အောင်လို့ဒီဘက်မှာခဏလေးတေးပလေးနဲ့ခဏခဏပေးမယ်နော်အဲ့ဆိုလို့ရှိရင်ဒီမှာရှိနေတဲ့စပင်ကိုနှစ်ဆခွဲလိုက်မယ်နှစ်ဆခွဲပြီးတဲ့အခါမှာဒီပဝါနဲ့ပါပါဆိုလို့ရှိရင်သုံးဆပေါ့နော်အဲ့ဒါလေးကိုမှရိုးရိုးနိုင်လို့ကျင့်နေကြအတိုင်းလေးပဲရိုးရိုးကျင့်ဆံပြီးလေးပေါင်းပြီးတော့ကျင့်ပြီးမယ်ပြီးရင်တော့အေးပင်းလေးမနေပဲထပ်ပြီးတော့ပြီးရင်ဒီဘက်ကအစာလေးကိုလည်းဒီဘက်ကကြည့်တုံမျိုးလေးပဲပြန်ပြီးရချစ်ပေးမယ်နော်ဒီနေ့နိုင်ကတက္ကသိုလ်ကျောင်းသူလေးဒါအဓိကထားပြီးတော့သပင်းမုံသားလေးတွေကိုဘာကြောင့်တိဆက်ပြရလဲဆိုလို့ရှိရင်တက္ကသိုလ်ကျောင်းသူလေးတွေကအမြဲမြန်မာဝတ်စုံလေးဝတ်ဆင်ရပါတယ်အဲဒီအတွက်ကြောင့်မြန်မာဝတ်စုံလေးနဲ့ live ဖတ်တဲ့သပင်းမုံသားလေးတွေကိုဘလိုမျိုးလေးတွေတည်ထွင်ပြီးတော့ကိုယ့်ကိုယ်လှပအောင်စီးရမလဲဆိုတာလေးတွေကိုတိဆက်ပြခြင်းပဲဖြစ်ပါတယ်အားရဲ့အပတ်စဉ်မှုထုတ်နေတိုင်းတိဆက်ပြနေတဲ့ဒီ program လေးကိုတနေ့တက်တဲ့ဆိုလို့ရှိရင်လည်း like and share လေးလုပ်ပေးဖို့လည်းမမေ့နဲ့အောင်နော်နောက်တစ်ပတ်ပို့တော်နေ့မှာပြန်လည်ဆွေးနွေးကြပါမယ်တတ်တာ